ကျွန်တော်ကလည်းဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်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 ကျွန်တော်ကလည်းဖြစ်ပါတယ်ခင်ဗ
ဘိုးချုပ်ကော်မတီဘွဲတွေဖြောရွေးဘွဲတွေကိုကျင်းပပြုလို့လည်းရှိပါရခင်ဗျာ။ဒီကဘီတို့များခင်ဗျာခုဆိုရင်လည်းရန်ကုန်မြို့မြို့သားကားစားရုံမှာဆိုရင်တော့ဘိုးချုပ်နှစ်တရာပြည့်အထိမ်းအမှတ်အနေနဲ့တမိုင်းရဲ့ကဘီရှင်ကဗျာအော်ပရာဖြောရွေးဘွဲကြီးကိုကျင်းပပြုလို့မှာဖြစ်ပါရခင်ဗျာ။ အကိုတို့ကတော့ဟိုပါပဲဟိုပါပေါ့နော်တရှိရဖို့ဖြုတ်ပြေးလို့ပါပဲဆိုတော့ဟိုအကိုတို့ဝေလာတော့ပါတယ်အဲ့တော့ဖြုတ်ပြေးရတော့အကိုတို့စုံနေကြဟိုပါဖြစ်တဲ့ချင်းနေတဲ့ဖြုတ်ပြေးကဏ္ဍပေါ့ဒါနောက်ကတော့သူဟိုပါပေါ့ဒီဟိုပါကပြောက်ဟိုပါ လို့အချိန်ကာလအများကြီးစောင့်ရတာပေါ့အဲ့လိုကြုံလုံးကြုံကြိုက်တဲ့အချိန်မှာအကိုတို့ပေါင်ခွင့်ရတယ်အချိန်မှာအကိုကိုယ်တိုင်လည်းလူ့ဘဝမှာအဆူရောဆိုတာဖြစ်နေရပေါ့ဆိုတော့အဲ့လိုအဆူရောထဲမှာမကွာဒီလိုဘဝမှာပေါင်ခွင့်ရတဲ့အတွက်အများကြီးဝမ်းသာပါတယ်ညင်ကိုရက်လည်းကိုပြောပါတယ်လူတွေကဟိုပါပေါ့ဟိုမွေးနေလို့တယ်ဆိုတာလေဟိုကိုနားလေတာကအသက်ရှင်တဲ့လူတွေပဲလောက်တာတေသွားတဲ့လူတွေမွေးနေမ
shin na lu de atwa be lou ja da adaibae atet shin ni de a ya ta khu de mwe ni so lou daw aku bojo net ya bi lou de so bojo ga ka atet shin ni de de la ma te de u so de tabo lu be tet yaw ba ဟုတ်ကဲ့ရှင်ဟိုရမုံငွေအတွက်လည်းပေါ့เนาะကိုလာကြီးရဲ့အတွက်ကြောင့်ရမုံငွေအတွက်လည်းတိုးတယ်ပေါ့เนาะပြီးတော့ကျမတို့ကဒီလိုတပွဲမျိုးကတခါမှမကြုံဘူးလေအဲ့အတွက်ကြောင့်မလို့ဒီလိုပွဲမျိုးကိုလည်းလာကြည့်ရပါအဲ့အတွက်ကြောင့်ဟိုနိုင်ငံအတွက်လုပ်ပေးခဲ့တဲ့ပိုကြောင့်အဆိုင်ပွဲလာကြီးစင်တယ်လို့ထင်ပါတယ်ဟုတ်ကဲ့တချင်ကကိုနိုင်ငံသူရဲ့ကောင်းလို့အတိမတ်ပြထားတဲ
ောက်လဲအဲ့လိုမျိုးတွေလှုပ်တက်ပါတယ်เนาะအဲ့ဒါဆိုရင်ဟိုအခုနောက်တက်မဲ့ပေါ့เนาะမျိုးစားတက်တွေအတွက်လည်းအကောင်းပါတယ်ဟုတ်ဘိုးချုပ်မရှိတော့ပဲမှာအများလဲပေါ့နော်ကျမတို့ရဲ့မြန်မာလူမျိုးကြီးရဲ့အကုန်လုံးရှင်တန်းမှာဘိုးချုပ်ကအများနဲ့ရှင်တန်းနေပါတယ်လို့ပြောချင်ပါတယ်ရှင်နော်နော်သားရဲ့စိတ်ထဲမှာဘိုးချုပ်ဆိုတာဆက်ရှိနေတယ်မှာဟုတ်ဘိုးချုပ်လိုပဲလိုမျိုးကောင်းဆောင်ကောင်းနေအများကြီးပေါ်ထွန်းပါစေလို့ပြောချင်ပါတယ်ဟုတ်ကဲ့အခုလိုမျိုးကျုံနှောင်းကျုံပြကျုံနှောင်းကျုံကဲပါနော်ဘိုးကျုံရဲ့နှစ်တရာပြည်မှာပါအရက်တက်ကိုအရန်ကိုဝမ်းသာပြီးသိဖြစ်မိပါတယ်ခင်ဗျဘိုးကျုံအာ BI ရနေပြီးတော့ BI ဘွားကနေစပြီးတော့ဘိုးကျုံကြဆုံတဲ့အထိပေါ့ခင်ဗျကျွန်တော်အဲ့ဒီကိုတာဝန်ယူထားပါတယ်အဓိကတော့ character ပါပဲခင်ဗျ character ကိုအဓိကထားပြီးတော့လေ့လာပါတယ်ဘိုးကျုံចောင်းသားဘွားကနေပြီးတော့ဘိုးကျုံကြဆုံတဲ့အထိပေါ့နော်နောက်ဆုံးဘိုးကျုံဝိညာဉ်ဘွားအထိကိုကျွန်တော်တို့ကဒီဇက်လန်းဆင်ပြီးတော့စိတ်ဝင်စားဖို့ရိုက်ဖူးထားပါတယ်အရန်ဝမ်းသာပါတယ်ခင်ဗျဘိုးကျုံရဲ့နှစ်တရာပြည့်ကျုံနှောင်းကျုံကဲလေးမှာကျွန်တော်အခုလိုမျိုးဘိုးကျုံရဲ့ကျေးဇူးကိုဆက်ခွင့်ရတဲ့တက်ကိုအတိုင်းမတိဝမ်းသာမိပါတယ်စုတောင်းစကားလေးပြောရမယ်ဆိုလို့ရှင်အခုလိုမျိုးကျွန်တော်တို့လွတ်လပ်နေနိုင်တာဘိုးကျုံရဲ့ကျေးဇူးကြောင့်ပါအဲ့လိုမျိုးဒီလွတ်လပ်မှုကိုကျွန်တော်တို့လူငယ်တွေကတန်ဖိုးရှိရှိနဲ့အသုံးချဖို့ပါပဲအဲ့တော့ဒါပြပြောချင်တာဘိုးကျုံရဲ့ဘိုးကျုံအတွက်စုတောင်းအနေနဲ့ပြောချင်တယ်ဆိုရင်တော့ဘိုးကျုံကတော့မရှိတော့ဘူးပေါ့နော်ကျွန်တော်ပြောချင်တာကကျွန်တော်တို့နောက်လာနောက်သားလူငယ်တွေအတွက်ကျွန်တော်ဆူတောင်းပေးချင်ပါတယ်ကျွန်တော်တို့တွေကျွန်တော်တို့လူငယ်အားလုံးတန်ဖိုးရှိတဲ့လူငယ်တွေဖြစ်ကြပါစေမြန်မာနိုင်ငံရဲ့တန်ဖိုးရှိတဲ့
လူသားချင်းမြင်လေးဖြစ်ကြပါစေလို့ကျွန်တော်ဒီနေ့ကနေဆုတောင်းပေးပါတယ်ခင်ဗျာဒီကတော့ဒီဥပ္ပောတို့ပေါ့နော်ဥပ္ပောတို့ရဲ့ဒီပြဿက်ကတော့အဓိက main ပေါ့နော်အဲ့မတိုင်ခင်အဲ့ရှေ့မှာကျွန်တော်တို့ကဒီတီပိုင်းနဲ့တစင်းစုဖြောပြရာမျိုးကျွန်တော်ကရှေ့ရနေပြီးတော့အဖြောပြရာမျိုးတော့ပဲပါမှာပါဒီကျွန်တော်ဒီဆိုပြီးသားတစင်းနဲ့ပဲဖြောပြမှာပါဘာဖြစ်လို့ဆိုတော့ကျွန်တော်တို့စုမှာ၄ယောက်၅ယောက်အဲကျွန်တော်ရဲ့ဂျီလက်ရဲ့ဝီလာရဲ့ပြီးတော့ကျွန်တော်အဲထရီဇာရဲ့ပြီးတော့မခန့်ကြီးရဲ့ဆိုတော့၅ယောက်ဆိုတော့ဖြောပြချိန်က45မိနစ်မိနစ်50ပဲရတော့တယောက်ကိုနှစ်ပုတ်လောက်ပဲစုလို့ရမှာဆိုတော့လေအဲပြီးရမှအချိန်လေးကြည့်ပြီးရမှဘယ်ပုတ်ဘယ်လိုစုရမလဲဆိုတာကိုစီပြီးရမှပဲစုပြမှာအမ်ရှင်နေပီတီကတော့ဒီပုံပြနိုင်အောင်ကျွန်တော်တို့ဝန္တာဂျီနူးမိတယ်ပေါ့နော်ကုန်လဲကုန်ယူမိတယ်ဘာဖြစ်လို့ဆိုတော့ဒီဘိုလ်ချုပ်ရာပြည့်ဆိုတဲ့ကျွန်တော်တို့တသက်မှာအသက်ရှင်လျက်ကြုံရတဲ့အခိုက်အတန့်အခဏမှာကိုလုံနေတဲ့အမှုပညာနဲ့ဒီဘိုလ်ချုပ်ရာပြည့်နဲ့ပတ်သက်ပြီးလောက်ခဲ့တဲ့အထိမ်းအမဲပွဲတွေများစွာပေါ့နော်အများစွာဒီမှာနိုင်တဲ့လောက်ကိုလုံနိုင်တဲ့လောက်ဒီကျွန်တော်တို့ပါဝင်ထိဆက်ခွင့်ကုန်ပြုတ်ခွင့်ရတဲ့အတွက်အရန်လည်းကုန်ယူပါတယ်ဝန်သာပီတီလည်းဖြစ်ပါတယ်ဟောဒါကတော့ဘိုးကျော်ဆန်းဆိုတာကတော့တခင်မှာတယောက်အင်မတန်ရှားပါတဲ့ပုံကိုလीအဲ့ဒါကိုအခုနောက်မျိုးဆက်တရားနေပြီးတော့သူ့ကိုဘယ်လိုပုံစံနဲ့တက်ဆက်တည်လားဆိုတော့သိကြလို့လာကြည့်တာပေါ့အဲဘိုလ်ချုပ်လိုငငယ်ရွယ်ရွယ်နဲ့ဆုံးရှုံးသွားတာတိုင်းပြည်အတွက်အင်မတန်နစ်နာပါတယ်အဲ့တော့ဘိုလ်ချုပ်လိုလူမျိုးအခုနောက်လူငယ်တွေမျိုးဆက်သစ်တွေအများကြီးပေါ်စေချင်ပါတယ်အဲဒါကတော့ကျွန်တော်တို့ကနှစ်တရားဆိုတာကဒီသက်သက်မှာတစ်ချိန်ပဲကြုံရတာလေဒီလိုပွဲမျိုးကိုလည်းကျွန်တော်တို့ကတော့ဂျုံတော့ဝင်ပြီးတော့တတ်နိုင်သေးဆင်နွှဲတဲ့သဘောပေါ့ဒီဘိုလ်ချုပ်စားနှစ်တရားပြည့်ကိုကျွန်တော်တို့တိုင်းပြည်လုံးအခုအုံကြွကြွကျင်းပနေကြတယ်မြို့နယ်တိုင်းနေရာတိုင်းဒေသတိုင်းမှာအဲ့ဒါကဒီပွဲကျင်းပရုံနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့အနေနဲ့ကတော့ဘုချုပ်ရဲ့ပြောခဲ့တဲ့မိန့်ခွန်းတွေအတွေးခေါ်တွေဒါတွေကပြန်လေ့လာပြီးတော့အခုခေတ်ကာလအခြေအနေနဲ့ပြန်လည်သုံးသပ်ပြီးတော့အဲရှင်းသုံးကြဖို့အဲ့ဒီဘာလို့လဲဆိုတော့ဘုချုပ်ရဲ့မိန့်ခွန်းတွေအခုအချိန်ထိခင့်မိနေတော့ပဲကျွန်တော်တို့ဘာသာရေးနဲ့ပတ်သက်တာလူမျိုးရေးနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီဘိုင်းဒီမှာအခုအချိန်ထိခင်မိနေတော့ပဲဒါတွေကိုလူငယ်တွေနေနဲ့လေ့လာစေခြင်းနဲ့အင်မတ်ဆိုးကလက်လို့တဲ့အခါမကြောက်နဲ့ပြင်ပြတယောက်လုံးရှိတယ်ပြောမယ်ပြင်ပြရှိခြင်းနဲ့သခင်ရောဟဲ့တို့ပါပါKing no hey do ba ba wo ma pa wo ya ma pa e da do ma ma di ma di ma do de da do de da ma do de di me ki au san shi ka ka le ki tu ရှင်ကဗမာပြည်ရဲ့လာကရှင်တော့ဖြစ်မယ်ရှင်ဖန်ခံလို့ဘောမဖြစ်ဘူးရှင်အောင်ကြမှာကေထုတ်ဘောရှင်အောင်ကိုကေထုတ်မယ်ဒီတော့ငယ်မေဒီကာတော့ငါပြောချင်စင်စင်နေတယ်တခင်အောင်ဆက်ကိုကေထုတ်သွားပြီဟောဟောမှာမမ်ဘာခိုင်လို့ပါလားတို့တိုင်းရင်းသားပြည်တွေကတို့တခင်အောင်ဆက်ကိုကေထုတ်သွားပြီဟေးချစ်ခင်လေးစားပါတော်ရပြီသူညီကောင်မတော်များခင်ဗျာခုကျွန်တော်တင်ဆက်ပေးကြတာဆိုရင်တော့ကျွန်တော်မြန်မာနိုင်ငံလွတ်လပ်ရေးဖခင်ကြီးဘိုးကျော်အောင်ဆန်းရဲ့နှစ်တရာပြည့်မွေးနေ့အထိမ်းအမှတ်နေနဲ့ကျင်းပတယ်တမိုင်းရဲ့တပီးရှင်ကဗျာအော်ပရာဆိုပြီးဘိုးကြီးကျင်းပခဲ့ပုံများများများသိရှိစေဖို့တင်ဆက်ပေးကြတာဖြစ်ပါတယ်ခင်ဗျာရပြီသူများခင်ဗျာဒီနေ့ဖြော်ပြပွဲမှာဆိုရင်တော့ဒေဂီတာဖော်ပြမှုများအပြင်မှာပြဆက်ကိုပါကပြဖြော်ပြခဲ့တာဖြစ်ပါတယ်ခင်ဗျာဒီစီစဉ်ကိုကြည့်ရှုနေကြတဲ့ချစ်ခင်လေးစားပါတော့ရပြီသူညီကောင်မတော်များလုံးလည်းစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းပြည့်စုံနိုင်ကြပါစေခင်ဗျာရပြီသူများလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာ